အားလုံးမင်္ဂလာပါဒီနေ့ကတော့မြန်မာပြည်ဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ ViVO Y36 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် ViVO Y36 ပါ RAM 8128GB version ကို 6,690,900 နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ် 0.7 လောက်ထူရှိတဲ့ ဆီလီကွန်အပျော်လေးပါပါမယ်44W fast charging ကောင် Type C ကြိုးလေးပါပါမယ် ViVO Y36 လေးရဲ့ back ကပါအသားနာပါတော်တော်ကြီးကိုကျွန်တော်တို့လှလာတာတွေ့ရတယ် Y series မှာပိုကောင်းလာတဲ့အချက်ကတော့ Y series မှာပန်ရှုံးတဲ့ Y36 လေးကဝင်လာတာပေါ့ဗျာပုံမှန်ဆိုရင်ကျွန်တော်တို့က Y series ဟေးဆိုရင်notching နဲ့ပဲကန်ရတာအဲ့ဒါမိုက်တယ်နောက်တစ်ခုအနေနဲ့ကသူကနောက်ဖက်ချမ်းကိုပုံမှန်သုံးနေကြ fluoride AG glass ကိုပဲအသုံးပြုပေးထားပြီးတော့သူရဲ့ glass back glossy back က texture design ပါတာကိုလက်ရထင်တာအနည်းဆုံးဖြစ်အောင်လုပ်ပေးထားတယ် main camera အနေနဲ့က50 megapixel main camera ပါပြီးတော့2 megapixel 4K camera ဓာတ်စင်ဆာလို့လည်းပြောလို့ရတယ် rectangle camera back ဘေးလေးမှာ rainbow color ring လေးပြအောင်လုပ်ပေးထားတာပါဒီမှာကျွန်တော်မြင်ရပါလိမ့်မယ်เนาะကျွန်တော်ဒီနားလေးမှာကြည့်ကြည့်ပါเนาะ rainbow color ring လေးပြနေတာကိုမြင်ရပါလိမ့်မယ်တော်တော်လှပါတယ် design ပိုင်းအနေထားတော့အားလုံးသိတဲ့အတိုင်းပဲ Y series ထဲမှာတော်တော် premium look ရတဲ့ဖုန်းဆိုတာအသေးကြပဲလို့ပြောလို့ရတယ်ပေါ်ဘက်မှာတော့ SIM slot ပါမယ် mic တစ်ခုပါမယ်ဒီဘက်ဘေးမှာတော့ volume up down power button မှာပဲကျွန်တော် side mount fingerprint ကိုတက်ဆင်ပေးထားပြီးအောက်ဘက်မှာ speaker တစ်လုံး Type C port mic 3.5mm audio jack ပါပါတယ်ဒီဘက်မှာတော့လုံးဝပြောင်းအနေထားလုပ်ပေးထားပါတယ်ဖုန်းရဲ့အထူအနေနဲ့က 8.07mm ရှိရဆိုတော့ပါတယ်ဆိုတဲ့အထက်မှာပါတဲ့ဖုန်းတစ်ခုလို့ပြောလို့ရတယ်အလေးချိန်အနေနဲ့ကတော့200 gram ဆိုတော့အရင်လေးတဲ့ထက်မှာတော့မပါဘူးကင်မရာဘက်ကြီးကလည်းကျွန်တော်ဒီမှာမြင်တဲ့အတိုင်းပေါ့သူ50 megapixel ကင်မရာဘက်ကအရန်ထွက်တယ်လို့လည်းကျွန်တော်မခံစားရဘူးအဲ့ဒါကောင်းတယ်နောက်တစ်ခုအနေနဲ့က IP54 rating ပါတယ်ပေါ့ရေမုံကြီးဝါနောက်ဒီဖုံမုတ်အညစ်အကြေးခံနိုင်အောင်လည်းလုပ်ပေးထားတယ်နောက်ကနေပြီးတော့ချစ်ရအဆင်းရထင်ခိုင်းနိုင်အောင်လည်းသူ့ရဲ့ cover big quality ကိုတိစောက်ထားရဲဆိုပြီးတော့ညွှန်ထားတယ်ပေါ့ screen size အနေနဲ့ 6.64 inch Full HD Plus resolution ကိုကြည့်ရှုခံစားရမှာဖြစ်ပြီးတော့ 90Hz refresh rate support ပေးမယ်ပေါ့ဗျာ LCD နဲ့ပဲလာမယ်ဒါပေမဲ့ကျွန်တော်တို့ချင်းလေးကတော့နည်းနည်းထူသေးတယ်တိုးတက်လာအဆုံးချက်ကတော့16 megapixel main camera ပါပြီးပန်ရှိုးလေးဖြစ်လာတာဒီ Y36 ကိုသဘောကျစီမဲ့အချက်ဖြစ်တယ်ဘက်ထရီအနေနဲ့ 5000mAh Snapdragon 680ကိုထည့်သွင်းအသုံးပြုပေးထားပါတယ်ကျွန်တော်ဒါ ViVO Y36 လေးကိုမြင်တွေ့ရမယ့်အနေထားပေါ့နော်ဖွင့်လာပြီဟေးဆိုရင် brightness ကတော့တဝက်နီးပါးလောက်ရှိတယ်တော်တော်လင်းတဲ့ထဲမှာတော့ပါတယ်ဗျသူ peak brightness ကမဆိုးဘူးအဲ့တော့အပြင်နေအောင်ထဲမှာသုံးတဲ့ဟေးဆိုရင်လည်းတော်တော်ကြည့်လို့ကောင်းတဲ့အနေထားတစ်ခုမှတော့ရှိတယ် brightness အနေထား Full HD Plus resolution ဖြစ်တာနဲ့အညီကျွန်တော်တို့ရုပ်ထွက်ပါညာလည်းညံ့ညောတော့ထွက်တယ်ဗျာ Google service တစ်ခါတည်းပါပြီးသား ViVO ရဲ့ Phantom OS 13ကိုသုံးရမယ် Snapdragon 680ကိုအသုံးပြုပေးထားတာတွေ့ရပြီးတော့ RAM 8ကိုမှ extension 8GB ရတာဖြစ်တဲ့အတွက်ဒါ RAM 16GB အနေနဲ့သုံးရမယ် Android version 13နဲ့လာတယ်ဖုန်းရဲ့ storage က 128GB ပေါ့ screen refresh rate ကကျွန်တော်ပုံမှန်တိုင်းပဲပေါ့ smartphone မှာထားပြီးသုံးရင်အလိုလျောက် 90Hz လိုအပ်တဲ့နေရာမှာ 90Hz ထိမြင့်ပြီးမယ် 90Hz လိုတဲ့နေရာမှာ 16Hz ထိ short ပြီးမယ်ဒါမှမဟုတ်ကိုက 90Hz ထိသုံးခြင်းအမြဲတမ်း 90Hz ကိုဖွင့်ပြီးတော့သုံးလို့ရပါတယ်အဲ့တော့ကျွန်တော်ကင်မရာလေးအရင်ဝင်ကြည့်အောင်ကင်မရာ setting အနေနဲ့က night mode portrait photo video ပြီးရင်ကျွန်တော်တို့ mode ပေါ့နော် mode မှာတော့50 megapixel main camera panorama mode document slow mo timeless pro mode double exposure live photo ဆိုပြီးတော့ပါတယ်ပေါ့ဗီဒီယိုကတော့ကျွန်တော်ပုံမှန်တိုင်းပါပဲ 1080p 30fps 60fps ရိုက်လို့ရတယ်ပေါ့နော်မရဘူး HD 16fps ပဲရမယ် 1080p Full HD ရိုက်မယ်ဟဲ့ဆိုရင် 30fps ပဲရမယ်ပေါ့ဒါရှေ့ main camera နဲ့ selfie camera အနေနဲ့ဆိုရင်ကျွန်တော် 1080p 30fps ပဲရမှာပဲရုပ်ထွက်အနေထားကတော့ကျွန်တော်တို့ထည့်ပေးမယ် ViVO ရဲ့အားသာချက်လို့ပြောလို့ရတာကကျွန်တော်တို့ဒီ portrait မှုတွေရိုက်မယ်ဟဲ့ဆိုရင် filter တွေကအလိုလျောက်ပါပြီးသားဗျာဒီ style တွေကိုထည့်ပြီးရိုက်လို့ရတာဖြစ်တဲ့အတွက်ဒီတက်နေတဲ့ model တွေမှာဆိုရင်တော့ပို့ပြီးတော့ mic တဲ့ပို့ပြီးတော့လှတဲ့ပုံရိပ်တွေရိုက်လို့ရတယ်ပေါ့နော်အဲ့တော့သူက16 megapixel ပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ပေါ့နော်ရတဲ့ပုံတွဲအနေထားကတော့ ViVO ဖုန်းတွေဟဲ့ဆိုရင်ပြောလိုက်တာနဲ့ညှိုးစရာမလိုအောင် portrait မှုတွေကိုကောင်းကောင်းရိုက်လို့ရပါတယ်ပေါ့နော်ကင်မရာဘိုင်းနဲ့ပတ်သက်ပြီးအနေငယ်ကြီးများမဟဲ့ဆိုရင်တော့ ultra wide lens လေးပါလာရင်တော့ပို့ပြီးတော့ feature ဆောင်တယ်ပေါ့ဗျာဖုန်းကလည်း6,900ဝန်းကျင်ဖြစ်နေပြီဆိုတော့ပေါ့နော်ကျွန်တော်တို့ studio ထဲမှာရိုက်ထားတဲ့ပုံရိပ်အချို့ကိုလည်းထည့်ပေးလိုက်ပါတယ်ပုံတွေကတော့ကျွန်တော်တို့မြင်တဲ့အတိုင်းပဲပေါ့နော်portrait မှုတွေဘာညာကတော့ကျွန်တော်ထွေထူးပြောစရာမလိုဘူးကိုကကို filter တွေဖွင့်ရိုက်လိုက်ပြီးဟိဆိုရင်
လုံးဝအမိုက်စားကိုသူ့ရဲ့ software optimization နဲ့ကောင်းတဲ့ပုံရိပ်တွေကိုရတယ်ရတဲ့ပုံမှန်ပုံလေးကိုရိုက်တဲ့ result အနေနဲ့ဆိုရင်သူကပို့ပြီးတော့တဘာဝဆန်တဲ့ color ဘက်ကိုသွားတယ် over saturate ဘာညာမဖြစ်ဘူးအဲ့ဒါကတော့အခုနောက်ပိုင်းတွေ့တဲ့ ViVO V series Y series တွေအားလုံးမှာ ViVO က over saturate ဖြစ်တာထက် nature ဆန်တဲ့ tone တွေကိုရအောင်ကင်မရာတွေကို setup တွေကိုပြန်ပြီးတော့ပြောင်းလာတာကိုတွေ့ရတယ်အတန်းကတော့ကျွန်တော်ကျဲတဲ့ထဲမှာပါတယ်တော့ကျွန်တော် speaker တော့ဒီမှာပေါ့ okay ပါဒါတော့သူ့ရဲ့ speaker ပေါ့နော်အတန်းတော့တော်တော်ကျယ်တယ်ဒါပေမဲ့ထုံထုံလေးပေါ့ဗျာနောက်တစ်ခုအနေနဲ့ကျွန်တော်တို့ color brightness ကိုသွားကြည့်မယ်မကြည့်ခင်မှာကျွန်တော်တို့ပြပြရှိတာကvolume ပေါ့နော် volume ကပုံမှန်ဆိုရင်ကျွန်တော်တို့ကဒီလိုချက်ရင်100ရတယ်ဆိုသူက150 200ထိ 200% ထိ volume ကိုအတူးချဲလုပ်လို့ရတယ်ဒါပေမဲ့အဲ့ 200% အတူးချဲလုပ်ရတဲ့ထက်ကျွန်တော်ကတော့ပို့ပြီးတော့သဘောကျမိမှာတကယ်လို့ဒါUSB ကလေးကိုဒီ6,900ဝန်းကျင်မှာထည့်ပေးရင်တော့ပိုကောင်းတယ်လို့ပြောချင်ပါတယ်ရုပ်ထွက်အနေထားကသူ့ color production ကတော့ ViVO ရဲ့ပုံမှန် LCD ဒီဝန်းကျင်ကတော့ color production တွေ brightness တွေ contrast တွေကောင်းတဲ့ထဲမှာပါပါတယ် brightness ဆိုလဲဒါကျွန်တော်အများကြီးမတင်ထားသေးဘူးเนาะအများကြီးတင်ထားရင်ကြည့်လိုက်ပါเนาะဒါအားကြီးလင်းသွားရင်ဆိုတော့ brightness တော်တော်ကောင်းတဲ့ဖုန်းလို့ပြောလို့ရတယ် LCD တွေမှာ brightness ကောင်းတယ်ပေါ့ဗျာ viewing angle ဆိုလဲဒီမှာကျွန်တော်အများကြီးရတယ်ပေါ့เนาะအဲ့တော့ရုပ်ထွက်အနေထားသေးသေးကတော့ကျွန်တော်ကြည့်လိုက်ပါအောင်color လေးမှန်အောင်လို့တော့နည်းနည်းလေး color short ပြီးတော့ကြည့်လိုက်ပါโอเคပါဒါကတော့ကျွန်တော်တို့ Y36 လေးရဲ့ရုပ်ထွက် quality အနေထားပေါ့ color production ဘာညာကြည့်လို့တော်တော်အဆင်ပြေပါတယ် AMOLED တို့ OLED display မဖြစ်တာလွင် multimedia ဘိုင်းအတွက်တော့သူ့ display ကကြည့်လို့ကောင်းတဲ့ LCD ထဲမှာပါတယ် ViVO Y36 ရဲ့ Snapdragon 680 mobile legend setting မှာကျွန်တော်တို့ Ultra ထိပွင့်ပါတယ်ဒီနေရာမှာကျွန်တော်တို့က batch ကိုထည့်ပြီးမပြောဘူးဆိုတော့ batch မှာတော့သူက graphic setting အမြင့်နေမရဘူးကျွန်တော်တို့ balance down medium အနေထားနဲ့ပဲဆော့လို့ရမယ်အနေထားဂျိုင်ယိုဘာညာတော့ပါတယ်အဲ့တော့ဒီကောင်ကိုကျွန်တော်တို့ patch ဆော့ဖို့ဝယ်မယ်ဟိဆိုတော့အားမပေးဘူး mobile legend ဆော့မယ် ultra setting နဲ့ဆော့လို့ရတဲ့ဖုန်းတစ်လုံးဖြစ်တာကတော့ကျွန်တော်သိကြပါတယ်နောက်သူ ultra gaming မှုဘာညာလဲပါတယ်ဗျာ ViVO မှာလဲ game မှုတွေရှိရပေါ့နော်game တပ်ဖို့မှုတွေရှိတယ်ကျွန်တော်ပြပေးမယ်เนาะဒီမှာဆိုကျွန်တော် CPU GPU performance တွေ balance မှုနဲ့သုံးပါလားနောက် point changer လဲပါလာပြီဗျာ ViVO မှာဟိဆိုရင်လဲအဲ့တော့
ဘော်ဒါတို့အနေနဲ့ကနော် mobile လေးချက်ပဲစောမယ်ဟိတ်ဆိုတော့ Y36 ကဝယ်ပြီးတော့ကင်လို့ရတဲ့အနေထားတစ်ခုမှာရှိပါတယ် ViVO Y36 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရမယ်ဟိတ်ဆိုရင် Y series ထဲမှာပန်ရှိုးနဲ့ပထမဆုံးဝင်ရောက်လာတဲ့ဖုန်းလို့ပြောလို့ရတယ်ပေါ့နော်မြန်မာပြည်ဈေးကွက်ထဲမှာ big quality ဘိုင်းလေးအရန်တိတိတတ်တာတိုးတက်လာပြီးတော့သူ့ရဲ့ glossy finish ကိုမှနောက်က texture တွေထည့်ပေးထားတဲ့ design ဟာပို့ပြီးတော့ premium look ကိုရတယ်လို့တော်တော်မိုက်တဲ့ big quality ကိုအတွေ့အကြုံခံစားရမှာဖြစ်တယ်။ Now camera back အနေနဲ့ဆိုရင်လည်းကျွန်တော်တို့ဒါ rainbow color effect လေးထည့်ပေးထားတယ်ပေါ့နော်ကျွန်တော်ဒီ ring လေးမှာကြည့်လိုက် rainbow color ring လို့လည်းသုံးတယ်ပေါ့နော်ဒီမဲ့ ring မှာကျွန်တော် rainbow color လေးပြေးနေတာလေးတွေ့ရပါမယ်တော်တော်လေးကိုကျွန်တော်တို့လှတယ်။နောက်တစ်ခုအနေနဲ့ကတော့ Paris Snapdragon 680က gaming performance က mobile legend မှာဆိုရင် ultra ရတယ် mobile legend ဆော့မယ် daily usage အတွက်ကတော့ကောင်းကောင်း okay တယ်ဒါပေမဲ့ကိုက patch ဆော့မယ်ဟိတ်ဆိုရင်တော့ဒီကောင်ဝယ်ဖို့အားမပေးဘူးကင်မရာကကျွန်တော်တို့ ViVO ဖုန်းတွေဖြစ်တာနဲ့အညီဒါ portrait ပဲဖြစ်ဖြစ် selfie portrait ပဲဖြစ်ဖြစ်ရိုက်မယ်ဟိတ်ဆိုရင်သူ့ရဲ့ filter software optimization နဲ့အကောင်းဆုံးပုံရိပ်တွေကိုရတယ် main camera နဲ့ရိုက်တဲ့ပုံရိပ်တွေမှာဆိုရင် vibrant ဖြစ်တဲ့ color လေးတွေရတာဟုတ်တွေ့ရပါတယ်အဲ့တော့ကင်မရာလည်းမစိုးဘူးပေါ့ဒီဇိုင်းလား mobile လေးချက်ပဲစော့တယ်ကင်မရာအဆင်ပြေပြေလေးရိုက်ချင်တယ်ဆိုတဲ့သူတွေအတွက်ကတော့ Y36 က okay ပဲလို့ပြောရင်ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ